ဒီတဲ့ရင်ကြာပြီးတော့တနင်္ဂနွေလုံးကပြည်သူတွေနဲ့ကဘာအရင်ရှက်မှရှိတဲ့မြန်မာပြည်သူပြည်သားတွေကအရန်ကိုပျော်နေကြပါပြီเนาะအခုနေပြည်တော်မှာเนาะပုံကံကုန်ကြပါပြီနေပြည်တော်မှာရှိတယ်เนาะဝန်ထမ်းပေါင်း 9,000 ကျော်ဟာเนาะဈာမကြီးအကြောင်းပြပြီးတော့နှုတ်ထွက်စာရီတင်ကုန်ကြပြီလို့တတင်းအတိအကျရထားပါတယ်သူတို့တွေသာမရှိလို့ရှိရင်မင်းအောင်လိုက်အနေနဲ့ဘာမှလှုပ်ဆောင်လို့ရတော့မှာမဟုတ်ဘူးသူတို့ရဲ့စစ်တမ်းရန်တရားကြီးကလည်းရပ်တန့်သွားမှာဖြစ်တယ်ပေါ့လေအဓိကကျတော့နိုင်ငံတကာနိုင်ငံမှာဒါအစိုးရလေပတ်တယ်ဆိုတာဝန်ထမ်းတွေနဲ့เนาะနိုင်ငံတော်ရဲ့ဝန်ထမ်းတွေနဲ့လေပတ်ရတာဖြစ်တယ်။ဒါကြောင့်မလို့သူတို့မရှိတော့လို့ရှိရင်เนาะနိုင်ငံတော်အစိုးရအနေနဲ့ဘာမှလှုပ်ဆောင်လို့မရတော့ဘူးเนาะအခုเนาะစစ်တပ်ကနိုင်ငံလုံးနေရာတစ်ခုမှချမ်းမှာအသိုက်ခံနေရတယ်เนาะတည်တဲ့သူကတည်เนาะနေ့တိုင်းယာကြီးထောင်ကြီးအသက်တွေပေးနေရတယ်เนาะမင်းအွန်လိုင်းလိုဘက်ကနော်ဘလို့မှခုခံစစ်အနေနဲ့လည်းဘလို့မှမသုံးလန်နိုင်တဲ့အခြေအနေဖြစ်နေပြီအခုနော်စစ်တပ်ဘက်ကစစ်တပ်ထောက်ခံသူတွေကလည်းမင်းအောင်လှိုင်ကနိုင်ငံတော်အခြေပြုမိန့်ခွန်းပြောဖို့အရေးပေါ်ကြေညာချက်တွေထုတ်ပြန်ဖို့မျှော်လင့်နေကြတာခုတည်းကဘာမှဖြစ်မလာဘူးနော်မင်းအောင်လှိုင်ဟာလည်းရှားမရဲ့အကြောင်းပြပြီးတော့ပြေပွားရောက်သွားပြီဒီအချိန်မှာပဲစိတ်မကောင်းစရာနော်တင်းကနော်တမရော်သားတွေအတွက်စိတ်မကောင်းစရာတင်းကနော်နေပြည်တော်မှာရှိတဲ့ဝန်ထမ်းပေါင်း 9,000 ကျော်ဟာနော်ဂျာမားရဲ့အကြောင်းပြပြီးတော့နှုတ်ထွက်သွားပါပြီနော်မင်းအောင်လှိုင်ရဲ့ကြားရှုံးမှုကတော့ရက်ပိုင်းပဲလိုတော့တယ်နော်ကျွန်တော်တို့အနှဲငယ်ပဲစောင့်ဖို့လိုတော့တယ်မင်းအောင်လှိုင်ရဲ့ဒီနေ့ကတော့မကြခင်စေတော့မှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်